လောက်သမားနဲ့ဆိုင်တဲ့ဥပဒေတွေပြဋ္ဌာန်းပြီးဥပဒေအတိုင်းအစိုးရအနေနဲ့အကောင့်ထဲပေါ်ပေးဖို့လောက်သမားကောင်းဆောင်တွေကတောင်းဆိုလိုက်ပါတယ်။အန်ကိုလက်သတင်းပေးပို့ထားပါတယ်ရှင်။ မြန်မာနိုင်ငံမှာလောက်သမားကြီးရတဲ့ဆိုင်တဲ့ဥပဒေ၈ခုကိုပြဋ္ဌာန်းပြီး၇ခုကိုတော့ပြင်ဆင်ရေးဆွဲပြဋ္ဌာန်းနိုင်ရေးလှုပ်ဆောင်နေပါတယ်။ဥပဒေတွေပြဋ္ဌာန်းပြီးရင်ဥပဒေအတိုင်းတည်တည်ကြကြလှုပ်ဆောင်ပေးဖို့ကိုမေလ၁ရက်နေ့မှာကြာရောက်တဲ့လောက်သမားတွေမှာမြန်မာနိုင်ငံလောက်သမားသမဂ္ဂအဖွဲ့ချုပ်အဖွဲ့ဝင်တူကတောင်းဆိုလိုက်တာပါ။ ဥပဒေဆိုတာကတော့အဓိကလေးစားလိုက်တာပေါ့နော်လေးစားလိုက်တာမှ စီချက်တဲ့အစိုးရရှိမယ်အဲ့ဒီဥပဒေဆိုတာကတော့အဓိကလေးစားလိုက်တာပေါ့နော်လေးစားလိုက်တာမှစီချက်တဲ့သူကလည်းတေချာစီးနာမှုစီချက်နိုင်မှာခုနထွက်လာတဲ့ဥပဒေတွေအကျိုးရှိမှာပေါ့နော်ကျွန်တော်တို့ဥပဒေတွေထွက်တော့ညာလဲဥပဒေကိုစီချက်မှုမရှိဘူးစီးနာမှုမရှိဘူးလေးစားလိုက်တာမှမရှိဘူးဆိုရင်လည်းဘယ်ဥပဒေထွက်တော့အစင်မပြေမှုတွေအရောရှိနေပါလားမေလ၁ရက်နေ့မှာကြာရောက်တဲ့အလုပ်သမားတွေခန်းန
မုံရွာမန္တလေးတို့ကအခြေခံအလုံသမားတမကတွေတတူတွင်အလုံသမားတွေတက်ရောက်ခဲ့ကြပါတယ်လုံငန်းရုံးကညီမတော့ကျွန်တော်တို့လောက်ခလာစာပြဿနာရှိပါတယ်ခင်ဗျလောက်ခလာစာကနိုင်ငံသားသားနဲ့တပင်းကြီးခံစားခွင့်မရပါဘူးခင်ဗျနောက်ကျန်းမာရေးဆောင်ရှားမှုမှာလည်းကျွန်တော်တို့ကိုယ်ပိုင်စေုံစေကမ်းမရှိတဲ့အတွက်သူများကုန်ပြီးမှာသွားပြီးကုသနေရတယ်နောက်တစ်ခုကလုံငန်းခွင့်ရာထူးတွင်းမူလေးတွေကကျွန်တော်တို့မြန်မာဝန်ထမ်းတွေအတွက်ရာထူးအလွယ်တကူမတိုးမြင့်မဲနဲ့အခက်အခဲအများကြီးဖြစ်စေတဲ့အချက်တွေအကြောင်းမလို့ရာထူးတွင်းရေးမှာလည်းအခက်အခဲတခုဖြစ်လျက်ရှိပါတယ်ခင်ဗျာတတူတွင်းအလုံသမားတွေရဲ့မေးလေးနဲ့အခမ်းအနားမှာအလုတ်ခွင်အတွင်းကြားမှခွဲခြားမှုအကြမ်းဖက်မှုဆက်လာတွေနဲ့ပတ်သက်ပြီးစန့်ကျင်တဲ့အနေနဲ့ sticker campaign ကိုလည်းပြုလုပ်ခဲ့ပါတယ်အလုတ်ချင်းအလုတ်တာဝန်လောက်ခလာတာရာထူးကြမ်းမာရေးတွာလာရေးစတဲ့နေရာတွေမှာအမျိုးသမီးတွေကအမျိုးသားတွေနဲ့ဓာတ်လူညီမျှမှုတွေလိုအပ်နေပါသေးတယ်ကျမတို့ရဲ့ဒီရန်စီလုပ်ငန်းခွင်ထဲမှာတော့ထင်ရှားတဲ့ဒီကျန်းဖောက်မှုမျိုးတော့မတွေ့ရသေးပါဘူး။တခြားပတ်ဝန်းကျင်တွေမှာတော့အဲ့လိုအနေနဲ့အများကတော့ရှိပါတယ်။ရှိတဲ့အခါမှာဆိုဘာလဲဆိုတော့အဖြစ်အများဆုံးကပြောနှုတ်အားဖြင့်ပေါ့နော်။ဒီသူဒီလူတစ်ဖက်သားကိုမခံချင်မခံသာအောင်ပေါ့နော်။နှုတ်အားဖြင့်အကျန်းဖောက်မှုတွေရှိသလိုပေါ့နော်ဒီရုပ်ပိုင်းဆိုင်ရာပေါ့နော်။ရုပ်ပိုင်းဆိုင်ရာနဲ့လည်းအကျန်းဖောက်မှုတွေလည်းကြုံတွေ့နေရဆိုတော့ကြားသိရပါတယ်။တရုတ်တွေနေမှာရင်းနှီးမြှုပ်နှံကြတဲ့နိုင်ငံခြားကုမ္ပဏီတွေအနေနဲ့နိုင်ငံတော်ကပြဋ္ဌာန်းထားတဲ့ဥပဒေနဲ့အညီလိုက်နာဖို့လိုအပ်တာတွေရှိနေတယ်လို့သိရပါဗျ။ဒါအပြင်ပြီးခဲ့တဲ့လကမှအတည်ပြုပြဋ္ဌာန်းလိုက်တဲ့လုပ်ငန်းခွင်ပေးရတဲ့ကင်းရှေးနဲ့ကျန်းမာရေးဥပဒေကလည်းအခြေခံအလုပ်သမားတွေအတွက်အများကြီးအထောက်အကူပြုမယ်လို့လည်းမျှော်လင့်နေကြပါဗျ။ကျွန်တော်အောင်ကိုလပ်ပါ